long me menglaba Firebase Myanmar နေကြိုဆိုပါတယ်ကျွန်တော်တို့ဒီနေ့မှာတော့ value တွေကိုတစ်ခုနဲ့တစ်ခုနိုင်ရှင်တာတွေပြုလုပ်သွားပါမယ်ကျွန်တော်တို့ဒီအပြင်လောကမှာဆိုရင်လည်းဘာပဲဖြစ်ဖြစ်တစ်ခုနဲ့တစ်ခုနိုင်ရှင်ကြတယ်ဥပမာအနေနဲ့ဆိုရင်ဟိုကပူကြီးတယ်ဒီကပူသေးတယ်ဟိုကပူကောင်းတယ်ဒီကပူညံ့တယ်စသဖြင့်ဒီအမှန်အမှားတွေကိုအမြဲတမ်းနိုင်ရှင်နေကြတယ်အဲ့လိုမျိုးပဲဒီမှာလည်းကျွန်တော်တို့ရဲ့ data တွေ value တွေကိုဒီမှန်လားမှားလားစသဖြင့်အဲ့လိုမျိုးနိုင်ရှင်တာတွေကိုပြုလုပ်သွားပါမယ်အထဲမှာမှအရင်ဆုံး equality operator ကိုအရင်ပြောပါမယ် equality operator ဆိုတာကကျွန်တော်တို့ဒီညီလားလို့ဆက်တာပါညီလားတူလားပေါ့ဒါဆိုရင်ကျွန်တော်တို့ဒီ1နဲ့2နဲ့ညီလားဆိုပြီးတော့ဆက်လိုက်ပါတယ်အဲ့တော့ဒါကတော့ကလေးကိုသွားမေးအောင်သိပါတယ်1နဲ့2နဲ့ညီလားဆိုတော့မညီပါဘူးကျွန်တော် run ပြပါမယ် okay ဒီမဲ့ print ထုတ်ထားတာ false ပါဒါကတော့အဓိကသိစေချင်တာ equality operator ကဒီ equal နှစ်ခုသုံးရပါတယ်ညီလားဆိုတာကိုဆက်တာပါကျွန်တော်ဒီတွန်ကွင်းတွေကတော့မထည့်လဲရပါတယ်ကျွန်တော်ဒီ equal တွေဒီ equal တွေရောသွားမှာဆိုတဲ့အတွက်ဒီလိုမျိုးတွန်ကွင်းလေးထည့်ပေးထားတာပါအဲဆိုရင်ဒီ equal နှစ်ခုက equality operator ဖြစ်ပါတယ်ညီလားလို့ဆက်တာပါနောက်တစ်ခုကကျတော့ inequality operator ဒါကကျတော့မညီဘူးလားဆိုပြီးဆက်တာပါဒီ1နဲ့2နဲ့ကမညီဘူးလားဆိုပြီးတော့ဆက်လိုက်တာပါဒီ operator လေးကဒီဟာလေးပါဒီ exclamation mark နဲ့နောက်က equal ပါဒါမညီဘူးလားလို့မေးတာပါအဲ့တော့1နဲ့2နဲ့ကမညီဘူးလားလို့မေးတော့ဟုတ်တယ်မညီဘူးဆိုတော့ true ပါနောက်တစ်ခုကကျတော့ not operator ပါ not operator ကကျတော့ဒီဘယ်လိုပြောမလို့ကျွန်တော်တို့သိပြီးသား value အမှန်အောင်မှ तू ကထိတ်ကနေပိတ်ပြီးညှမ်းလိုက်တာပါအဲ့တော့ဒီ1နဲ့2နဲ့ကညီလားလို့ကျွန်တော်တို့မေးလိုက်ပါတယ်1နဲ့2နဲ့ကမညီပါဘူးမညီတော့ false ထွက်ပါတယ်ထွက်လာတဲ့ဒီအဲ့ဒီထွက်လာတဲ့ false ကိုမှ तू က false မဟုတ်ဘူးလို့ပြန်ပြီးညှမ်းလိုက်တော့ဘာဖြစ်သွားလဲဆိုတော့ true ဖြစ်သွားပါတယ် also true တဲ့ true ဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့က not equal နဲ့ဆက်လိုက်မယ်ဒါဆိုရင်1နဲ့2နဲ့ကမညီဘူးလားဆိုတော့ဟုတ်ပါတယ်1နဲ့2နဲ့ကမညီပါဘူးမညီတာဖြစ်တဲ့အတွက် true ပါအဲ့တော့ true ရဲ့အရှိမ तू ကအငြင်းလေးခံလိုက်တာပါ true မဟုတ်ဘူးလို့ပြောလိုက်တော့ true မဟုတ်တော့ false ပေါ့သမလားအဲ့တော့ကျွန်တော်ပြန် run ပြမယ်ဒီ auto true လေးကိုပြန်ထုတ်လိုက်တော့ false ပါဘယ်လိုဖြစ်သွားလဲဆိုတော့ तू က true မဟုတ်ဘူး true မဟုတ်ဘူးဆိုတော့ false မဟုတ်ဘူးဆိုတော့ true အဲ့လိုမျိုးပါ तू ကဒါ not operator ပါ तू ကထိတ်ကနေအငြင်းပိတ်လိုက်တာပါဒီ not operator လေးကဒီနေရာမှာသုံးထားပါတယ်ဒီခွင်းတွေလည်းထည့်ပေးရပါတယ်အကယ်၍ကျွန်တော်တို့ကဒီခွင်းမထည့်ပေးဘူးဆိုရင်1 not ဆိုတော့တစ်မဟုတ်ဘူးဆိုတော့ဘာလဲဆိုတော့ကျွန်တော်တို့သိမှမသိတယ်တစ်မဟုတ်တော့2ဆိုပြီးတော့တွားပြောလို့မရဘူးလေဒီက true ဟုတ်တယ် true မဟုတ်ဘူး true နဲ့ false သူက2မျိုးပဲရှိတာအဲကြောင့်မလို့ဒီလိုမျိုးအမှန်မသိတဲ့ဟာရဲ့အရှိမလာထည့်လို့မရဘူးအဲကြောင့်မလို့ကျွန်တော်တို့ကဒီကောင်လေးကိုခွင်းလေးပိတ်လိုက်တာအဲ့တော့မှသူက1နဲ့2နဲ့ညီလားဆိုပြီးဆက်လိုက်တယ်အဲ့တော့မှဆက်လိုက်လို့ရလာတဲ့အဖြေကိုမှအဲ့ဒီအဖြေမဟုတ်ဘူးဆိုပြီးတော့ထပ်ညင်လိုက်တဲ့အတွက်ဒါ result ကပြောင်းသွားတာပါဟုတ်ပြီအဲ့ဆိုရင်နောက်တစ်ခုကကျတော့နှိုင်းရှင်တာခုနကကျွန်တော်ရှေ့မှာပြောခဲ့တယ်လို့ပဲကြီးလားတွေသေးလားတွေနှိုင်းရှင်တာဒါကျတော့ less than 1တဲ့နှစ်ထက်ငယ်လားပေါ့ less than ဆိုတော့1နှစ်ထက်ငယ်လားဆိုတော့ဒီမှာ true ပါဒီဘက်ကမပြတော့ကျွန်တော်ဒီမှာပဲထုတ်ပြလိုက်မယ်ဒါကျတော့ less than ရဲ့တင်ဂီတာပါဒါကျတော့ဒီ greater than ပါတစ်ကနှစ်ထပ်ကြီးလာလို့မေးတာပါမကြီးပါဘူးအဲ့တော့ false ပါအဲ့လိုမျိုးပဲ less than greater than အပြင်မှာသူက less than equal ဆိုတာကျတော့ငယ်လဲညီတယ်လို့ပြောချင်တာတစ်ကနှစ်ထပ်ငယ်လဲတယ်ပေါ့ဒါပေမဲ့ညီတော့မညီဘူးဒါပေမဲ့ငယ်တာဖြစ်တဲ့အတွက်သူက true ပါနောက်တစ်ခုကျတော့နှစ်ကကျတော့နှစ်ထပ်တော့မငယ်ဘူးဒါပေမဲ့နှစ်နဲ့ညီတာဖြစ်တဲ့အတွက်သူက true ပါငယ်ရင်ငယ်ဒါမှမဟုတ်ရင်ညီပေါ့ဒါ greater than or equal or less than or equal လို့ခေါ်တယ် less than ဒါမှမဟုတ်ရင်equal ပေါ့ less than or
ဒါ less than or equal ပါငယ်ရင်ငယ်ဒါမှမဟုတ်ရင်ညီရပါမယ်လို့ပြောတာပါဒါကြတော့ greater than or equal ဒါကြတော့ greater than or equal ပါ greater than or equal နှစ်ကကြတော့တစ်ထပ်ကြီးလဲကြီးရဖြစ်တဲ့အတွက်2ပါအကယ်နှစ်နဲ့ဆိုရင်သူက greater than or equal ဖြစ်တဲ့အတွက်သူကဘယ်လိုပြောမလို့နှစ်နဲ့ညီတယ်ကြီးတော့မကြီးဘူးဒါပေမဲ့နှစ်နဲ့ညီနေတာဖြစ်တဲ့အတွက်သူရဲ့ result ကလည်း true ပါဒီ greater than or equal နဲ့ less than or equal ကိုနားလည်လိုက်မယ်လို့ထင်ပါတယ်နောက်တစ်ခုကကြတော့ and operator ပါ and operator ဆိုတာကျွန်တော်တို့ဒီ9တန်း10တန်းလုံးမှာလည်း10တန်းလောက်ထင်တယ်10တန်းလောက်မှာသင်ခဲ့မယ်ထင်တယ် and gate တွေ or gate တွေရှိရလေအဲ့တော့ဟုတ်တော့အဲ့မပြောတော့ဘူးကျွန်တော်ဒီ example လေးကိုပဲပြလိုက်မယ်ကျွန်တော် is sunny နေတာလားလို့ဆိုတော့အဲ့ဒီမေးတဲ့ဒီဘဲတွေကိုကျွန်တော် true လို့ထည့်ပေးလိုက်မယ်နောက်တစ်ခုကျတော့ finish home ပေါ့သင်စားပြီးပြီလားဆိုတော့ true ပေးလိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ကဒီနေ့တစ်ခုရှိရကျွန်တော်တို့ကဒီရေတွားကူးမယ်ရေတွားကူးတော့မှကျွန်တော်တို့ကနေလဲတာရမယ်ဒီအိမ်စာလဲပြီးရမယ်အဲ့ဒီနှစ်ခုလုံးပြီးပြီဆိုမှကျွန်တော်တို့ကရေတွားကူးမယ်ဆိုပြီးတော့ဖုံးဖြတ်တာလေဆိုပါစို့ဒါဆိုရင်ကျွန်တော်တို့ကဒီ and ရဲ့ operator ကဒီ and နှစ်ခုနဲ့သုံးရတာပါအဲ့တော့ဒီ sunny ဒီရှေ့ကဒီ and operator ရဲ့အရှေ့ကဟာရောဒီနောက်ကဟာရောက true ဖြစ်နေမှာဒီသူ့ရဲ့ result က true ဖြစ်မှာပါအဲ့တော့ကျွန်တော် run ပြမယ်ဘယ်ကိုစမင်းကိုဒီဘက်မှာကြည့်လိုက်တော့သူက true ပါဘာလို့ true ဆိုတော့ဒီကောင်ကနေ sunny ကနေတာလားဆိုတော့ true ပေးထားတယ်နေလဲတာတယ်နောက်တစ်ခါ finish home ပေါ့အင်စာပြီးပြီလားဆိုတော့အင်စာလဲပြီးပြီအဲ့တော့နေလဲတာတယ်အင်စာလဲပြီးပြီဆိုတော့ကျွန်တော်တို့ကတေချာပေါက်ရေးသွားဘူးမယ်ကြည့်၍ကျွန်တော်တို့ကနေရတော့တာတယ်ဒါမဲ့အင်စာကကြတော့မပြီးဘူးဆိုပါစို့ဒါဆိုရင်ကျွန်တော်တို့တေချာပေါက်ရေးသွားကူးလို့မရတော့ပါဘူးဒါဆိုရင် where go စမင်းက false ဖြစ်သွားပါပြီဘာလို့လဲဆိုတော့ကျွန်တော်တို့ကနေတော့တာတယ်ဒါမဲ့အင်စာကမပြီးတဲ့အတွက်ကျွန်တော်တို့ရေးသွားကူးလို့မရဘူးဒါကကျတော့ and operator ဒီအခြေအနေနှစ်ခုလုံးမှန်မှသူကမှန်တယ်လို့သူကသတ်မှတ်တာဒီနေရာမှာအကယ်၍ကျွန်တော်တို့ကနေရတော့မတာဘူးဒါပေမဲ့အင်စာကတော့ပြီးသွားပြီဒီလိုမျိုးအခြေအနေဆိုရင်လည်းကျွန်တော်တို့ကဒါ la run false ပဲထွက်မှာဘာလို့လဲဆိုတော့ကျွန်တော်တို့ကနေရမတာဘူးဒါပေမဲ့အင်စာတော့ပြီးနေပြီအဲ့တော့သူ့ရဲ့အခြေအနေနှစ်ရက်ထဲမှာတစ်ရက်ကအခြေအနေတစ်ခုကဒီမှားနေတာဖြစ်တဲ့အတွက်သူ့ရဲ့ result က false ပဲထွက်ပါတယ်အဲ့တော့ဒီ and operator ကိုသိထားမှာကဒီ and operator ရဲ့ဒီဘယ်ဘက်မှာရောညာဘက်မှာရောအခြေအနေနှစ်ရက်လုံးမှန်တယ်ဆိုမှသူက true ပါဒီနှစ်ခုတဲ့တစ်ခုမှားတာနဲ့ false ဖြစ်သွားမှာပါအဲ့ဒါ and operator ပါနောက်တစ်ခုကကျတော့ or ပါ or operator ကကြတော့ကျွန်တော်တို့ကနှစ်ခုတည်းကတစ်ခုမှန်တာနဲ့သူကမှန်ပြီနှစ်ခုလုံးလိုက်မှန်စရာမလိုဘူးအဲ့တော့ကျွန်တော်ဒီမှာပြရမယ်ဆိုရင် Sunday ဒီနေ့က Sunday ဖြစ်သလားပေါ့ဒါမှမဟုတ်ဒီနေ့ကဒီ Saturday ဖြစ်သလားပေါ့အဲ့တော့မှ is weekend ဆိုရင်ဒီ Sunday ရော Sunday ဒါမှမဟုတ်ရင်ဒီ Saturday ဆိုရင်ဒါ weekend လို့ပဲထားပါတော့အဲ့ဆိုရင်ကျွန်တော်တို့ကဒါကို run လိုက်မယ်ဆိုရင် this weekend true ဖြစ်ပါတယ်ဘာလို့ true ဖြစ်တာလဲဆိုတော့ဒီနေ့က Saturday ဖြစ်တဲ့အတွက်ဒီအခြေအနေနှစ်ရက်ထဲမှာဒီ Sunday ကတော့ Sunday တော့မဟုတ်ဘူးဒါပေမဲ့ Saturday ဖြစ်တဲ့အတွက်သူကဘယ်လိုပြောရမလဲဆိုတော့အခြေအနေနှစ်ရက်ထဲမှာတစ်ရက်ကမှန်သွားတာဖြစ်တဲ့အတွက်သူ့ရဲ့ result က true ဖြစ်သွားတာပါအကယ်၍ကျွန်တော်တို့ကဒီ Sunday ကို true ပေးလိုက်မယ်ဒီ Saturday ကိုလာပြီးတော့ false လုပ်လိုက်ရင်လည်းသူ့ရဲ့ result က true ပါဘာလို့ true ဖြစ်တာလဲဆိုတော့ or operator ဖြစ်တဲ့အတွက်သူကဒီဒီနှစ်ရက်ထဲမှာတစ်ခုမှန်ပြီဆိုတာနဲ့သူ့ရဲ့ result က true ဖြစ်သွားပါပြီကျွန်တော်ကဒီမှာဆိုရင် Sunday က true Saturday က false ဒီ Sunday ကလာပြီးတော့ true ဖြစ်နေတဲ့အတွက်သူ့ရဲ့ result ကလည်း true ပါအဲ့တော့ဒီအကယ်၍ဒီနှစ်ခုလုံးက true ဖြစ်နေမယ်ဆိုရင်ရောသိကြတာပေါ့နှစ်ခုလုံးက true ဆိုမှာတော့သူ့ရဲ့ result ကလည်း true ပါ
ဒီမှာ is beacon ကိုထုတ်ပြထားတယ် is beacon true နှစ်ခုလုံး false ဖြစ်ပြီဆိုမှသူ့ရဲ့ result က false ပြမှာပါဒါဆိုရင်ဒီ or ရဲ့အလုပ်လုပ်ပုံကိုလည်းကောင်းကောင်းနားလည်လိမ့်မယ်လို့ထင်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ရဲ့ဒီ result လေးကိုခန့်မှန်းကြည့်ပါဘယ်ဟာအရင်အလုပ်လုပ်မယ်လို့ထင်လဲ okay this weekend ရဲ့အောက်မှာတွားကြည့်လိုက်ရင်သူက true လို့ပြပါတယ်ဘာလို့ true ဖြစ်သွားလဲဆိုတော့ကျွန်တော်တို့ကဒီသူကလည်း left to right ပဲအလုပ်လုပ်တာဒီမှာပြောခဲ့တဲ့ဒီ operator precedent လို့ပဲဒီကောင်လည်း left to right အလုပ်လုပ်တာအဲ့တော့ဒီဘယ်ဘက်ကနေစပြီးတော့အရင်အလုပ်လုပ်မယ် false နဲ့ true ဒီ and နဲ့ဆက်ထားတာဖြစ်တဲ့အတွက်သူရဲ့အခြေအနေနှစ်ရက်လုံးမှန်မှရမယ်ဒါပေမဲ့ဒီကောင် false ဖြစ်နေတဲ့အတွက်ဒီဥစ္စာကိုဖြည့်ရှင်းလိုက်တဲ့ result က false ထွက်လာမှာပါဒါပေမဲ့ false ထွက်လာပေမဲ့ဒီ true နဲ့လာပြီး or နဲ့ or operator သုံးထားတဲ့အတွက်တော့ဒီနေရာကြီးကိုဟိုဟာ false လို့ပြောင်းလိုက်မယ်ပို့ပြီးတော့မြင်သာအောင်လို့ okay ဒါဆိုရင် false နဲ့ true ဆိုရင်ဘာ result ထွက်မလဲဆိုတော့ true ပဲထွက်ပါတယ်ဘာလဲဆိုတော့ or operator မလို့ပါကျွန်တော်တို့ကဒီ or ကိုအရှိမလာထားလိုက်မယ်အရှိမလာထားပြီးတော့ and ကိုနောက်မှာထားလိုက်ရင် result ကပြောင်းသွားပါပြီ okay or result က true ပဲပါဘာလို့ true ပဲဖြစ်သွားလဲဆိုတော့ false or true ဆိုတော့သူ့ရဲ့ထွက်လာတဲ့ result က true ပါ true and true ဆိုတော့ဒီကြပေါက် true ပဲဖြစ်သွားပါပြီ okay ဘာမှကျွန်တော်တို့ကဒီဘယ်လိုပြောရမလဲဒီအနောက်ကဟာကိုပဲကျွန်တော်တို့ကကွက်ပြီးတော့အရင်အလုပ်လုပ်ချင်တယ်ဆိုရင် main လေးခတ်ပြီးလိုက်ပါဒါဆိုရင်တော့ဒီခွင်းထဲကဟာအလုပ်လုပ်ပြီးမှသူကဒီနောက်ကိုအလုပ်လုပ်မှာပါဒါဆိုရင်တော့ဒီ operator precedent အကြောင်းလည်းပို့ပြီးတော့ကောင်းကောင်းနားလည်လိမ့်မယ်လို့ထင်တယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ false တွေ true တွေပဲအပြင်ကိုကျွန်တော်တို့ကဒီ string တွေကိုလည်းသိရမလားတစ်ခုနဲ့ဒီ value တစ်ခုနဲ့တစ်ခုညီလားဆိုပြီးတော့လာပြီးတော့စစ်လို့ရတယ် string မှာမဟုတ်ဒီ generate data type တွေကိုလည်းလာစစ်လို့ရတယ်အဲ့ဒါကကြတော့ကျွန်တော်တို့ဒီ string ဆိုရင်ကျွန်တော် .dog ဆိုပြီးတော့ဒီ cast ကိုထည့်လိုက်တယ်ငယ်တော့ကဒီကျွန်တော်တို့ gain တွေ sort လို့ပေါ့ဒီထဲမှာမှတ်ပြီးတော့ပြောလိုက်တဲ့ဟာပေါ့တိရစ္ဆာန်တွေခံမှန်းခိုင်းတာပဲဖြစ်ဖြစ်တခုခုပေါ့အဲ့လို gain မျိုးဆိုရင်ကျွန်တော်တို့ရဲ့ဖြေလိုက်တာကထားပါတော့ လို့ဖြေလိုက်တယ်သူကကျတော့တကယ်တမ်းသူရဲ့မှတ်ထားတဲ့ဥစ္စာကတ်ဆိုတော့သူကဒီကတ်နဲ့ညီလားပေါ့ညီလားဆိုပြီးတော့လာစစ်လိုက်တဲ့အချိန်မှာ equal to ကတ်နဲ့ညီလားဆိုတော့မညီပါဘူးဘာလို့လဲဆိုတော့ဟောလဲဆိုတော့ကျွန်တော်တို့ဖြေခဲ့တဲ့အဖြေက dot ပါဒါပေမဲ့ तू ကကတ်နဲ့ညီလားဆိုတော့dot ကြီးဖြေထားမှာတော့ကတ်နဲ့မညီတော့ဘူးအဲကြောင့်မလို့သူ့ရဲ့အဖြေက false ပါအကယ်၍ဒီနေရာမှာကျွန်တော်တို့က cd ကတ်ဆိုပြီးတော့ဖြေခဲ့တယ်ဆိုရင်တော့ run လိုက်ရင် true ဖြစ်မှာပါ cd ကတ်နဲ့ cd ကတ်ညီလားဆိုပြီးဆက်လိုက်တော့ဒီကြပေါက်ညီပါတယ်ဒီနေရာမှာအကြီးအသေးကွာပါတယ်အကယ်၍ကျွန်တော်တို့က c ကိုအကြီးနဲ့ရေးခဲ့ရဆိုရင်ဒါ false ထွက်မှာပါဒီမှာ false ထွက်ပါတယ်ဘာလို့လဲဆိုတော့ c အကြီးနဲ့ c အသေးနဲ့မတူပါဘူးအဲ့ဒါကိုလည်းသတိပြုပါဒါဒီကောင်တွေက case sensitive ဖြစ်ပါတယ်နောက်တစ်ခုကကျတော့ integer ဒီ integer မှာ integer အချင်းချင်းမှာမဟုတ်ဒီ integer နဲ့ double နဲ့လာပြီးတော့ညီလားဆိုပြီးတော့သူစစ်လို့ရတယ်ကျွန်တော်တို့ဒီ integer တွေကို1လို့ထည့်ခဲ့မယ် double တွေကိုလည်းကျွန်တော်တို့1လို့ထည့်ခဲ့မယ်နှစ်ခုညီလားဆိုပြီးတော့ကျွန်တော်တို့စစ်မယ်စစ်မယ်ဆိုတော့ဒီ the same hash code ရဲ့အပေါ်မှာ2ဆိုပြီးတော့ပြပါတယ်တက်နဲ့ညီလားဆိုတော့တေချာပေါက်ညီပါတယ်ဒါဆိုရင်တက်နဲ့ဒီ 1.0 နဲ့ညီလားဆိုပြီးတော့စစ်မယ်အဖြေက2ပါဟောလဲဆိုတော့1နဲ့ 1.0 ကလည်းညီပါတယ်ကျွန်တော်တို့ငယ်ငယ်လေးကတည်းကသိခဲ့တယ်လို့ပဲဒီနောက်က 0.0 ကဒီတန်ဖိုးမရှိဘူးဒါကြောင့်မလို့သူက
1နဲ့ 1.0 ကတူတူပါပဲအဲ့တော့ညီပါတယ်အဲ့ဒါအပြင်ကျွန်တော်တို့ဒီ list တွေမှာရောလာပြီးတော့ဒီလိုမျိုး equal operator နဲ့လာစစ်လို့ရလားဆိုတော့သူကပြောရခက်ပါတယ်ပြောခက်ပါတယ်ဆိုတာကျွန်တော်တို့ဒီ code ကို run လိုက်ရင်တရားလေးကိုပို့ပြီးတော့မြင်သာအောင်လို့ s a equal b b နဲ့ညီလားဆိုပြီးတော့ဒီထုတ်လိုက်မယ် a equal b အမျိုး string interpolation လုပ်တယ်ဆိုရင်ကျွန်တော်တို့ကအထက်အဲ့ဒီ string interpolation ထဲမှာဒီလိုမျိုးညီလားတွေမညီဘူးလားတွေစစ်ချင်တယ်ဆိုရင်ဒီလိုမျိုးခွင်းပိတ်အဖွင့်ပိတ်နှစ်ခုကြားထဲမှာထည့်ပေးရပါတယ်ဒီတွန်ကွင်းလေးအဖွင့်ပိတ်နှစ်ခုကြားထဲမှာထည့်ပြီးတော့စစ်ပေးရမှာပါအဲ့တော့ကျွန်တော် run လိုက်မယ်ဒီမှာ list A နဲ့ list B ကတူလားဆိုတော့မတူပါဘူးဘာဖြစ်လို့မတူတာလဲကျွန်တော်တို့ဒီထည့်ခဲ့တဲ့တန်ဖိုးချင်းကလည်းတူပဲဖြစ်တယ်ဒါမဲ့ဒီလိုစစ်လိုက်တဲ့အခါမှာကျတော့မတူဘူးဖြစ်နေတယ်အဲ့ဘာလို့လဲဆိုတော့သူကဒီ hash code ကိုစစ်တာပါကျွန်တော်တို့ဒီထည့်ခဲ့တဲ့ value တွေကိုလာပြီးတော့စစ်တာမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီ variable တစ်ခုချင်းစီမှာပါတယ်ဒီ hash code နှစ်ခုကိုသူကတိုက်ပြီးတော့စစ်တာပါ okay ကျွန်တော် print ထုတ်ပြမယ် print ထုတ်ပြတော့ဒီ a ရဲ့ hash code ကဒီလောက်ပါ list b ရဲ့ hash code ကဒီလောက်ပါဒီ hash code နှစ်ခုတူလားဆိုပြီးတော့စက်တော့မတူပါဘူးဒါဆိုရင်ဒီရှေ့ရဟာတွေရောဒီ hash code နှစ်ခုကတူလားဆိုတော့ကျွန်တော်ဒီမှာစစ်ပြထားတယ် num1 ရဲ့ hash code နဲ့ num2 ရဲ့ hash code ကိုညီလားဆိုပြီးတော့ဆက်ထားတယ်ဒီမှာ true ပြတယ်အဲ့ဒါကိုကျွန်တော် print ထုတ်ပြမယ်num1.hashcode then num2.hashcode ညင်တောင်ဒီအောက်ကိုဒီလိုလေးချပြလိုက်မယ်ဒီပုံမှာလည်းလာချပြလိုက်မယ် okay run လိုက်မယ်ဒါဆိုရင်သူ့ရဲ့ hash code နှစ်ခုကညီတယ်ဒါကြောင့်မလို့သူတို့နှစ်ခုကိုစစ်တဲ့ result ကညီနေတာပါဒီ list မှာကျတော့သူတို့နှစ်ခုရဲ့ hash code ကမညီဘူးဒါကြောင့်မလို့လာစစ်တဲ့အချိန်မှာသူက false ပြလာပါဒီ list မှာမဟုတ် map မှာလည်းအတူတူပဲဒီနှစ်ခုကိုလာပြီးတော့စစ်ရင်အောက်ဆုံးမှာ false ဆိုပြီးတော့ပြမှာပါ name 1နဲ့ name 2မတူဘူးဆိုပြီးတော့ပြပါတယ်ဘာလို့လဲဆိုတော့ဒီနှစ်ခုရဲ့ဒီ map data type နှစ်ခုရဲ့ hash code ကမတူတော့ပါဟုတ်ပြီအဲ့တော့ဒီ list တွေ map တွေကိုတော့သူ့သင်ခန်းစာရောက်မှကျွန်တော်အသေးစိတ်ထပ်ပြီးတော့သူ့ရဲ့ extension method တွေကိုလည်းအသေးစိတ်ထပ်ပြီးတော့သင်ပြမယ်အခုဒီနေ့သင်ခန်းစာမှာတော့ဒီ comparison အကြောင်းကိုပဲကျွန်တော်တို့အဓိကသွားတာဆိုတော့ဒီဟာလေးတွေနားလည်တယ်ဆိုရင်ရပြီဟုတ်ကဲ့အကုန်လုံးပဲနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်